ကျွန်တော်ဒီနေ့ပြောပြသွားမှာတော့ page quality အဝိုင်းဘာကြောင့်ဖြစ်တော့ခဲ့လဲဒီ page owner မသိနားမလဲပဲနဲ့သူရဲ့ page မှာဘလို့အမှားမျိုးလုပ်ခဲ့မိတယ်ဘလို့ content ဘလို့ post တွေတင်ခဲ့မိတဲ့အတွက်ကျွန်တော် page မှာ strike လေ့ကျင့်လာရတဲ့ဆိုမှဒီနေ့ဒီ video အားလုံး live group လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမယ်ဖြစ်ပါတယ်ပြီးလို့ရှိရင် page နဲ့ပတ်သက်ပြီးရှောင်းရင်စာနဲ့ပတ်သက်ပြီးမှအားလုံးကျွန်တော်ပြပြပေးမယ်ပထမ step အနေနဲ့ကျွန်တော် page quality အဝိုင်းဖြစ်တော့ခဲ့တဲ့ဒါမှမဟုတ်အနီးဖြစ်တော့ခဲ့တဲ့ဆိုရင်ကျွန်တော် page မှာ post အသစ်တွေ content အသစ်တွေဘလောက်ပဲတင်လူအများကြီးကိုမရောက်ပဲနဲ့ဒီ page မှာရှိတဲ့ follower အနေပါစီပဲရောက်တဲ့အတွက်ကျွန်တော် reach တွေ engagement တဖြည်းဖြည်းကျသွားတယ်တကယ်လို့ကျွန်တော် page ကဇာတ်နဲ့ page ဖြစ်တယ်ဒါမှမဟုတ် live stream နဲ့ ဇာတ်နဲ့ page ဆိုရင်လည်း live stream မှာ viewer ပါညာကျတော့ခဲ့မှာအယောင်းဝယ်ပါညာပါတော့ခဲ့တယ်ကျတော့ခဲ့တယ်အထူး view site ဘလို့ရပါတယ်တချို့ရှိရဒီမျိုး page quality အဝိုင်းဖြစ်တော့ခဲ့ဆိုမပြုတ်ပြင်မဲ့နဲ့မတိနားမလဲပဲနဲ့ဆက်လက်ပြီး post တွေတင်နေဆက်လက်ပြီး copy content ပါညာတင်ပြီးသွားတဲ့ခါမှာနောက်တစ် strike တစ်ကျင်းလာတဲ့ခါမှာ page က has been removed has been unpublished has been delete ဆိုမှ post တွေနဲ့အပိုင်းတွေပေးတော့ခဲ့တယ် message ပို့တဲ့အပိုင်းတွေပေးတော့ခဲ့မှာ page ကတဖြည်းဖြည်းပြတ်တော့ခဲ့တဲ့အတွက်ကျွန်တော်ဒီဥစ္စာနဲ့ပတ်သက်ပြီးအထူး view site ဘလို့ရပါတယ်ဒီမှာတစ်ချက်ကြည့်မှဆိုရင် community standard violation ဆိုပြီးအောက်မှာဆိုရင်သူစ copyright လေ့ကျင့်လာတာဒီလေ့ကျင့်လာတာဥစ္စာတစ်ချက်ကြည့်မှဆိုရင် rule on span ဆိုပြီးလာတာပေါ့နော်ဒီ rule on span ဆိုလာတဲ့အကြောင်းအများကြီးရှိရမှာကျွန်တော်တို့ကိုယ်ပိုင်တပ်ပုံကိုသူများတပ်ပုံယူပြီးတင်တဲ့ဆိုရင်လည်း rule on span ဆိုပြီးလာတယ်ပြီးလို့ရှိရင်ကျွန်တော် page မှာစာရေးတဲ့ခါမှာဒီ candle နဲ့စကလုံး set ဆိုတဲ့စကလုံးဒါမှမဟုတ်တူတယောက် pocket တဲ့စကလုံးမျိုးရေးပြီးတင်မှဆိုရင်ကျွန်တော် page မှာ rule on span လာတဲ့ကျွန်တော်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးနောက်တစ်ခုကျကျွန်တော်ဒီ page messenger မှာစကားပြောတဲ့ဥစ္စာကျွန်တော် live group အနေနဲ့ screenshot ရိုက်ပြီးမှ page မှာတင်တယ်ဒါမှမဟုတ်ရင်လည်း blacklist လုပ်ပြီးတင်တယ်ဆိုလို့ရှိရင်ကျွန်တော် page မှာ rule on span ဆိုပြီးလာတယ်တကယ်လို့ကျွန်တော်တို့ကတူတယောက် blacklist တင်ချင်တယ်ဒါမှမဟုတ်ကျွန်တော် page messenger မှာစကားပြောတဲ့ဥစ္စာ live group အနေနဲ့တင်ချင်တယ်ဆိုရင်လည်းအဲ့ဒီ screenshot နည်းနည်း crop လုပ်ပြီးမှအဲ့ဒီ screenshot ပေါ်မှာကျွန်တော် page name ဖြစ်ဖြစ် page logo ဖြစ်တခုခု add လုပ်ပြီးတော့မယ်ဆိုရင်တော့ rule on span ကလုပ်နေတယ်ဘာကြောင့်ဒီလိုမျိုးဖြစ်ရလဲဆိုရင်ကျွန်တော်ဒီ page messenger ဒါမှမဟုတ်တူတယောက် screenshot ရိုက်ပြီး blacklist ပညာတင်တယ်ဆိုရင်သူတို့ရဲ့ privacy ပိုင်းဆိုင်ရာနဲ့ပတ်သက်ပြီးရှိတဲ့အတွက်ကျွန်တော်ဒီ shortcut လေးတွေ edit လုပ်ပြီးတင်တော့မယ်အဲ့ဒါမှ looking ပါတယ်Okay ဒီဥစ္စာနဲ့ပတ်သက်ပြီးနားလည်သဘောပေါက်ပြီဆိုလို့ရှိရင်နောက်ထပ်ဒီ page မှာဖြစ်တဲ့အကြောင်းရယ်ဒီ page အနာမသိနားမလဲပဲအခြား WhatsApp အချိုင်တဲ့က tab ပုံတွေအလွယ်တကူ download ဆွဲပြီးသူရဲ့ page မှာတင်တဲ့အခါမှာ reuse content ဖြစ်တဲ့ repurpose content ဖြစ်တဲ့ rule on spam ဆိုပြီးဖြစ်တဲ့အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရဘူးတကယ်လို့ကျွန်တော်တို့ကကိုယ်ပိုင် tab ပုံမဟုတ်ဘူးနဲ့အခြား WhatsApp အချိုင်တဲ့က tab ပုံ download ဆွဲ page မှာတင်မယ်ဆိုရင်အဲ့ tab ပုံ download ဆွဲလိုက်ပြီးတခြားလေး edit လုပ်ပြီးတင်မှာဘလို့ edit လဲဆိုအခုနပြောတဲ့အတိုင်းပဲအဲ့ tab ပုံနည်းနည်း crop လုပ်ပြီးမှအဲ့ tab ပုံမှာကျွန်တော်တို့ tab ပုံနဲ့တက်ဆိုင်တဲ့နာမည်လေးတွေစကားလုံးလေးတွေဒါမှမဟုတ် page name လေးတွေရေးထည့်ပြီးမှတင်တော့မယ်ဆိုရင်တော့ reuse content repurpose content looking ပါတယ် okay ဒီဥစ္စာနဲ့ပတ်သက်ပြီးနားလည်သဘောပေါက်ပြီဆိုရင်ဒီ page မှာတကယ်ပဲဒီလိုအမှားမျိုးနဲ့ပတ်သက်ပြီးလောက်ထားလားဆိုတော့ဥစ္စာနဲ့ပတ်သက်ပြီး live group လုပ်ပြီးကျွန်တော်ပြပြပေးမယ်အတွက်ကျွန်တော်သူ့ရဲ့ page ကိုကျွန်တော်တစ်ချက်ယူတော့ပြပါမယ် okay ကျွန်တော်နည်းနည်းအောက်ဆင်းတော့မယ်ဆိုဒီမှာတစ်ချက်ကြည့်မယ်ဆိုရင် TikTok က video download ဆွဲပြီးတင်လာတယ်အဲ့လိုမျိုးကျွန်တော် TikTok က video download ဆွဲပြီး page မှာတင်လို့မရဘူးဒီလိုတင်ပြီးတော့မယ်ဆိုရင်အနေနဲ့ကျွန်တော် page မှာ copyright လာပါတယ်တကယ်လို့ကျွန်တော် TikTok က video download ဆွဲပြီးတင်တဲ့အခါမှာ TikTok ဒီမနောက်ကန်တခြင်းကအင်္ဂလိပ်တခြင်းနည်းနည်းကြဲကြဲလေးပါတယ်ဆိုရင်ချက်ချင်း copyright လာတယ်တကယ်လို့နောက်ကန်တခြင်းဗမာတခြင်းဖြစ်တဲ့ဆိုရင်ချက်ချင်း copyright မလာပြီမဲ့တင်ပြီး45ရက်နဲ့တင်ပြီးရက်ပေါင်း60နဲ့အဲ့ချိန်ကျမှတော့တဖြည်းဖြည်းနဲ့ copyright လာမှာ page quality အဝိုင်းအနီးဖြစ်တော့ခဲ့တဲ့အတွက်ကျွန်တော် instant ပတ်သက်ပြီးလုံးဝတင်လို့မရဘူးတချို့ကြရှိရကျွန်တော်တို့ TikTok မှာကိုယ် original video လုပ်ပြီးတင်လိုက်တဲ့အဲ့တင်လို့ပြီးတော့ခဲ့တဲ့ video download ဆွဲ page မှာတင်နေပြီးတော့ကျွန်တော်တို့အခြား platform မှာတင်တဲ့ video download ဆွဲ page မှာတင်လို့မရပါဘူး video double လုပ်တယ်ဆိုရင်အိမ်စိုး page မှာတင်ပါ page မှာတင်လို့ပြီးတော့ခဲ့ပြီဆိုမှ TikTok မှာတော့ပြီးတင်ပါအခြား platform မှာတော့ပြီးတင်ပါပြီးလို့ရှိရင် video double original လုပ်ပြီး page မှာတင်မှဆိုရင်တော့ပဲနောက်ကန်တခြင်းကျွန်တော်စိတ်ကြိုက် download ဆွဲပြီးကျွန်တော်တင်လို့မရပါဘူးကျွန်တော်တို့ page ရဲ့ K-Dash student မှာ no copy song တီးတန့်ရှိရဲ့အဲ့တခြင်းပဲကျွန်တော်တင်လို့ရတယ်အခြား platform အခြား internet YouTube channel ကို copy song နဲ့ download ဆွဲပြီး page မှာတင်ပြီးတော့မယ်ဆိုရင်အနည်းနဲ့အမြတ် straight လာမှာ page ကပြတ်တော့နိုင်တဲ့အတွက်ကျွန်တော်ဒီ user နဲ့ပတ်သက်ပြီးအထူး view site ဖို့လိုအပ်ပါတယ် okay video နဲ့ပတ်သက်ပြီးနားလည်သဘောပေါက်ပြီဆိုကျွန်တော်နည်းနည်းအောက်ဆင်းတဲ့ tab ပုံကိစ္စနဲ့ပတ်သက်ကျွန်တော်ပြောပြပေးမယ်အဲ့တော့ကျွန်တော်နည်းနည်းအပေါ်ကြီးတော့ကျွန်တော် live group အနေနဲ့ကျွန်တော်ပြပေးမှာပေါ့နော်ဒီမှာတစ်ချက်ကြည့်မှဆိုရင်ဒီ page ဒီမှာလည်း tab ပုံတစ်ပုံတင်ထားတယ်ဒီမှာ tab ပုံတစ်ပုံ same to same တင်ထားတယ်ကျွန်တော်ပထမတစ်ခေါက်လုပ်ပြီးpage မှာတင်လိုက်တဲ့ tab ပုံ original ဖြစ်တယ်အဲ့ဒီ tab ပုံပဲဒုတိယတစ်ခေါက်အကြောင်းအမျိုးမျိုးကြောင့်ဒါမှမဟုတ် stock ပြန်တဲ့အတွက်ကြောင့်ပြန်တင်လိုက်တဲ့ဆိုရင် reuse content ဖြစ်တဲ့အတွက်ကျွန်တော်တင်လို့မရပါဘူးပထမတင်တဲ့ tab ပုံ original ခေါ်တယ်ဒုတိယတစ်ခေါက်တင်တဲ့ဆို reuse content repurpose content copy content ခေါ်တဲ့အတွက်ကျွန်တော်တို့အကြောင်းအမျိုးမျိုးကြောင့်ဒုတိယတစ်ခေါက်ပြန်တင်ချင်တာ stock ပြန်တင်တဲ့အတွက်ကျွန်တော်ဒုတိယတစ်ခေါက်ပြန်တင်ချင်တယ်ဆိုရင်အသစ်ပြန်မှာ create လုပ်ပြီးမှအသစ်ပြန်လုပ်ပြီးတင်ပါတကယ်လို့အသစ်လုပ်ဖို့အခက်အခဲဖြစ်တဲ့ဆိုရင်ဒီ tab ပုံပဲပြန်တင်ချင်တယ်ဆိုရင်လည်းပြန်မှာ download ဆွဲလိုက်ပြီးနည်းနည်း crop လုပ်ပြီးမှအဲ့ tab ပုံပေါ်မှာကျွန်တော် page name ဖြစ်ဖြစ် page logo ဖြစ်တခုခု add လုပ်ပြီး page မှာတင်ပြီးတော့မယ်ဆိုရင် reuse content repurpose content 100% looking နဲ့ပြောမစင် copyright နဲ့ 100% looking နဲ့နောက်တစ်ခုကျကျွန်တော်ဒီစာသားနဲ့ပတ်သက်ပြီးတချို့ရှိကျွန်တော် phone number လိပ်စာပါညာခဏခဏရေးပြီးတင်တဲ့အခါမှာပြင်တဲ့အတွက်ကျွန်တော်ပထမရေးပြီးတင်လိုက်တဲ့စာသားတွေပြန် copy ဒုတိယတစ်ခေါက် post တင်တဲ့အခါမှာပြန် page လုပ်ပြီးတော့တဲ့အခါမှာဒီစာသားနဲ့ပတ်သက်ပြီး copyright ထိပါတယ်အဲ့ဒီမျိုးဥစ္စာနဲ့ပတ်သက်ပြီးတင်လို့မရပါဘူးတကယ်လို့ကျွန်တော်စာတွေခဏခဏရေးဖို့ပြင်နေဆိုကျွန်တော်တို့ဒီလိုမျိုး
notepad ထဲမှာအိမ်ဆုံးကိုကိုယ်တိုင်ရေးပြီးထည့်ပါဒီ notepad ထဲမှာရေးပြီးထည့်ထားပြီးတဲ့စာသားတွေကျွန်တော် page မှာ post တင်တဲ့အခါတိုင်းဒီ notepad ထဲနဲ့ copy ကူးပြီးတင်လို့ရတယ်ဒီ page ကနေ copy ကူးပြီး notepad မှာလာပြီး save လုပ်လို့မရပါဘူး notepad ထဲမှာ original content ရေးပြီးထည့်မှာဒီ page မှာ post တင်တဲ့အခါဒီကနေ copy ကူးပြီးတင်လို့ရတယ်တကယ်လို့ကျွန်တော်ရှိမှာ page ၄-၅ခုရှိရဆိုရင်တော့ကျွန်တော် notepad ထဲမှာရေးထားပြီးတဲ့စာသားတွေ copy ကူးပြီး page ၄-၅ခုစလုံးမှာ same to same တင်လို့ရတယ် page ကနေ copy ကူးပြီး page မှာပဲတွားတင်လို့မရပါဘူး okay ဒီဥစ္စာနဲ့ပတ်သက်ပြီးအားလုံးနားလည်သဘောပေါက်ပြီနေမှာဒီ page ကဘာကြောင့် page quality အဝါဖြစ်ရတယ်ဘာကြောင့် rule and span ဖြစ်ရဆိုအားလုံးနားလည်သဘောပေါက်ပြီနေမှာဒီဥစ္စာပြန်မစင်းရဘယ်လို request တွေပြီးတင်ပြီးသွားရမလဲဆိုဒုတိယဗီဒီယိုမှာကျွန်တော်ပြောပြပေးမယ်အခုတော့ဒီ page မှာအမားတွေရှိရဒီ TikTok က video copy content တွေ copy စာလာရှိရတယ်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီး teacher စစ်ဆေးပြီးအားလုံးဖြတ်လို့ပြီးတော့ခဲ့ပြီဆိုတဲ့အချိန်ကျမှဒီ page ကို request တွေပြီးတင်ဖို့ဒီနဲ့ပတ်သက်ပြီး part 2 video မှာကျွန်တော်ပြောပြပေးမယ်ဖြစ်ပါဒီမှာတစ်ချက်ချင်းမှဆိုရင် manage admin ဆိုပြီးရှိရပါမယ်ကျွန်တော်ဒီ page မှာ post တင်တာဆိုတာဒီ account နဲ့တင်တဲ့အတွက်ကျွန်တော်ဒီ account က strike ထိတဲ့အတွက်ကျွန်တော်ဒီ account ကျွန်တော်ဒီ page ကနေ remote လုပ်ပြီးမှအခြား admin နဲ့ဒီ page မှာ post တွေပဲပုံမှန်တင်လို့ရမယ် post တွေပဲတင်တဲ့အခါမှာအခုနအပေါ်မှာကျွန်တော်ပြောတဲ့အတိုင်း page လေးလိုက်လာပြီးတင်တော့မယ်ဒီဒုတိယ video မှာကျွန်တော်ဒီ page ကိုပြန်မှာဘယ်လို setup လုပ်ပြီးသွားရမလဲ page quality အဝါအစိမ်းပြအောင် Facebook တင်မှာဘယ်လို request တွေပြီးတင်ပြီးသွားရမလဲစာသားတွေကို practically ဖြစ်အောင်ဒီ issue နဲ့ live ဖက်အောင်ဘယ်စာသားတွေရေးပြီးသွားရမလဲဆိုအားလုံး practically လုပ်ပြီးကျွန်တော်ပြရှင်းပြပေးမှဖြစ်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့လူချင်းမင်းတို့ရဲ့ page မှာဖြစ်တဲ့ account မှာဖြစ်တဲ့ issue တစ်ခုကြုံတွေ့လိုက်ခဲ့ရင်တော့အပေါ်ဘယ်ကနေမှ disconnect contact လက်မှတ်မြင်မြင်နိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်